မျိုးကသူနဲ့ပဲခွဲခွာဘယ်သူနဲ့မှရန်ဖြစ်ပြီးခွဲခွာတာမဟုတ်တဲ့အတွက်ဥက္ကလန်ကလမ်းမှာတွေ့ရင်ပြုံးပြလို့ရအကြံဉာဏ်ပေးလို့ရတယ်ဒါနဲ့အဖွဲတဲကိုပြန်လာဖို့ဆိုတာကျတော့ဥက္ကလန်မှာလည်းလူရအများကြီးပဲလေမင်္ဂလာပါရှင်ဗီဒီယိုလေးတွေကိုအစင်မပြတ်တင်ပေးသွားမှာမို့ဗီဒီယိုရှင်မြန်မာ YouTube Channel လေးကို Subscribe လုပ်ပေးသွားပါအောင်ရှင်ဝင်လိုက်ထွက်လိုက်တော့လုံးလို့မရဘူးပေါ့အဲ့ဒါတော့တပည့်တိုင်းကိုပြောတယ်ထွက်မယ်ဆိုလို့ရှိရင်ကိုယ့်ကိုတီထောင်မယ်ဆိုရင်သွားကြလို့ဥက္ကလန်လိုအပ်တဲ့အခုညီရှင်ပြောဥက္ကလန်ဆိုစူပါလင်းလေးရိုက်စူပါလင်းရှိကဥက္ကလန်သွားရိုက်ပေးတယ်အလကားသွားရိုက်ပေးတာသူ YouTube Channel အတွက်ဥက္ကလန်မှာလည်း channel ရှိတယ်ဒါနဲ့သွားလုပ်ပေးတယ်အလကားသွားလုပ်ပေးတာသူဆိုပျော်ပြီးတော့ဘာလို့သူတို့တွေဥက္ကလန်တို့ကမြင့်တင်ပေးရကယ်ရီယာလုပ်ပေးတာဟန်နဲ့လုပ်ပေးတယ်ပေါ့ကျွန်တော်ကတော့ဥက္ကလန်မှာခေါင်းထဲမှာဘာမှမရှိပါဘူးတက်နိုင်သမျှဥက္ကလန်ကတော့လုပ်ပေးတာပဲဆရာဦးစိန်ဘိုတင်ပြောခဲ့တဲ့စကားလေးတစ်ခုကတိတ်တန်ဖို့ရှိတယ်ခင်လိုင်းနဲ့ငါတို့ကဖျောင်းနိုင်လေနင်းညှိပြီးသွားပြီမင်းတို့ဘယ်သူမှလာမကူလဲဒီဖျောင်းနိုင်အရေးပြောပြီးအချိန်တိုင်းမင်းငိမ့်သွားမှာငါအခုလင်းနေတဲ့အချိန်မှာလာကူးကြမင်းတို့ကူးလိုက်လို့ငါရော့မတော့မဟုတ်လေသူကပျော်ဝင်သွားမှာဥက္ကလန်လည်းအဲ့စိတ်လေးထားမင်းတို့လာကူးကြယူကြလင်းကြတောက်ပါကြဥက္ကလန်တို့မကူလဲဥက္ကလန်တစ်ချိန်တိုင်းအရေးပြောပြီးတော့ဥက္ကလန်ကကုံဆုံးသွားမှာအဲ့ဒါပဲပြောတယ်ဥက္ကလန်တရအားနာပါဥက္ကလန်ကတော့ဥက္ကလန်လည်းမခေါ်တော့မန်းငွေသိန်းယောက်ျားဆိုတော့ကိုကသူ့ကိုမိခိုးတယ်လို့ပြန်ဖြစ်အားနာပါတယ်လို့နှစ်ရက်ထဲနဲ့ကိုကုံတော့တမိချန်ရှင်းมาတဲ့ကားတွေနဲ့လေလာပြီးတော့အဲ့လိုမျိုးလေအေးမော်ပြီးမှလည်းကားတွေနဲ့လာကြတာအလုသမားတွေကကြောက်တော့လေမဟုတ်ဘူးတဲ့ပိုင်ရှင်တွေကရန်ကုန်ရောက်သွားလို့ပေါ့နော်စဖြစ်တော့စီကန်းရှိရဝန်ထမ်းတွေဖုန်းနံပါတ်တွေတော့သူယူထားတယ်အမှန်သူတို့ဖွင့်ရောင်းလို့ရတယ်ဘယ်တော့မှမရအောင်အဲ့လိုမျိုးဖုန်းနံပါတ်ယူထားတယ်ဟုတ်တယ်စီကန်းရှိတယ်ကျိုးတယ်သူဟုတ်တယ်အဲ့တော့ဒါတရတိဝယ်ခြင်းနဲ့လူထားရင်ပြောနောက်ခါကျရင်များများလေးဟောဖြစ်ပါမယ်အခုကနှစ်ရက်တည်းပြတ်သွားတော့ကိုရီလည်းတော်တော်အားနာတယ်အခုနောက်ခါကျရင်များများလေးစားနိုင်အောင်လို့နောက်ထပ်ခုမှတော့တိတ်တော့မကြံတော့ဘူးတိတ်တော့မကြံတော့300လောက်ပဲရှိတော့မယ်ဟုတ်တယ်အဲ့လောက်ကတိက3ချိန်ရောက်နေပြီ3ချိန်တကယ်ကိုရီပါမစားရပစွန်ကြောက်ပစွန်ရောက်လဲရောက်နေမန်းကိုသိန်းပစွန်ကြောက်က6လပိုင်းဆိုတော့ပစွန်ကြောက်မရောက်သေးလို့ဖျားပုံပစွန်ကြောက်တွေပေါ့နော်အဲ့ဒါပြီးခဲ့တဲ့ခေါက်တော့တော်တော်မြတ်တယ်ငွေ340ရင်းတာငွေ2ဘူးစားလိုက်ရတယ်ကျွန်တော်လက်ဆောင်နဲ့ပေးလိုက်အဲ့ဒီငယ်ရောင်းတာငယ်လေးဟိုလူလက်ဆောင်ပေးပါဒီလူလက်ဆောင်ပဲအရင်မှပြုတ်တာလေအခုတော့လာမပေးဟုတ်တယ်မန်းငွေဆိုင်ဖြစ်သွားမန်းငွေဆိုင်ဖြစ်သွားလိုက်တော့မိသားစုချစ်ကြပြိတ္တတယောက်ကလေးပြောစကားကျေးဇူးများတင်ပါတယ်ကျွန်တော်တယောက်တည်းတည်းမဟုတ်ဘူးကျွန်တော်မိသားစုတစ်စုလုံးအကုန်လုံးကချစ်ပေးကြတယ်အဲ့ကျေးဇူးတင်ပါတယ်ကျွန်တော်လည်းပရိသတ်တွေအတွက်အကောင်းဆုံးယူသားစွာကြိုးစားပြီးတော့ရှင်သန်ပါမယ်ကျေးဇူး